ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာနှစ်စဉ်ပြုလုပ်နေကြဖြစ်တဲ့တရုတ်ရိုးရာတစီကြီးပွဲလို့ခေါ်တဲ့တားစင်မြေးဆက်ရိုးရာဆန်လူပွဲကိုဒီနှစ်မှာလည်းပြုလုပ်ခဲ့ပါသေး။ဩဂုတ်လ20ရက်နေ့မှာကျင်းပခဲ့တာပါ။မြန်မာနိုင်ငံသားအများအပြားနေထိုင်အလုပ်လုပ်ကိုင်နေကြတဲ့ဒီမဲဆောက်မြို့မှာတရုတ်ဘုံကျောင်းကဦးစီးပြုလုပ်တဲ့ဆန်အလှူပွဲကိုမဲဆောက်မြို့ကဆင်းရဲသားမြန်မာတွေအပြင်မြန်မာနိုင်ငံမြဝတီမြို့ပဲကျန်းကလူတွေထောင်နဲ့ချီပြီးတော့ရောက်ရှိလာကြပါတယ်။မြဝတီမြို့ကနေခလီနဲ့လာရောက်ပြီးတော့မနဲ့မိုးလင်းကလေးကနေဒီဆန်လူပွဲကိုတန်းစီတဲ့လက်မှတ်တွေရဖို့အတွက်စောင့်ဆိုင်ခဲ့ရပါတယ်။နေက900ဆက်နေနေစီပြီးတော့ကားနဲ့တစ်ခါစီးလာ။ပတ်စံမရှိရနဲ့အချိန်မှဒါလေးကသွားစားစားတော့ပူတော်သေးတာပေါ့။တဝါကအနည်းမှာ9ရက်တပတ်မှာတစ်ခါရှိတော့ဒါလေးက9ရက်မပြစ်ခင်စားလို့ရတယ်လေ။အဲ့လိုတယောက်ကိုဆန်တထုတ်ကြစီလှူဒန်းနေပြီးတော့ဒီဆန်ကိုရရှိဖို့အတွက်လာရောက်အလှခံတဲ့သူတောင်းနဲ့ချီပြီးရှိနေပါတယ်။ကလေးငယ်တွေကိုရင်ဝင်ပိုက်ပြီးတော့ဆန်လာယူတဲ့မိခင်တွေကလည်းအများအပြားပါပဲ။အသက်အရွယ်အိုမင်းသူတွေကလည်းဆန်တုတ်တထုတ်ကိုရနိုင်ဖို့အတွက်မြဝရီကန်းနာကနေပြီးတော့အလှူပွဲရှိရာတရုတ်ဘုံကျောင်းကိုလမ်းလျှောက်လာခဲ့ကြရတယ်လို့ဆိုပါတယ်ဒီနှစ်မှာတော့ဆန်အပါအဝင်စားစရာတွေထုတ်ထားတဲ့အထုပ်ပေါင်း 12,000 ရှိတယ်လို့သိရပါတယ်အခုလိုအလှူလုပ်တာဟာဒီနှစ်နဲ့ဆိုရင်တော့42ကြိမ်ရှိပြီဖြစ်တယ်လို့ပဲနှစ်စဉ်နှစ်တိုင်းဒီအလှူကိုလာရောက်ကြတဲ့မြန်မာနိုင်ငံသားတွေရဲ့ဥယေကလည်းတိုးများလာနေတယ်လို့တရုတ်ဘုံကျောင်းကတာဝန်ရှိသူတွေကဆိုပါတယ်တချို့ကတော့မြဝတီမြို့ကနေမဲဆောက်ကိုကူးဖို့အတွက်ခလီကကိုမတက်နိုင်တဲ့အတွက်မလာရောက်နိုင်ကြဘူးလို့လည်းသိရပါတယ်။တရုတ်ဘုံကျောင်းကိုလာရောက်ကြတဲ့မြန်မာတွေထဲမှာဒုက္ခိတတွေ၊အသက်အရွယ်ကြီးရင်သူတွေ၊ကလေးသင်ငယ်တွေ၊ကိုဝန်ဆောင်မိခင်တွေ၊ကလေးမိခင်တွေစသဖြင့်ဆင်းရဲနှုံးမသူတွေအတော်များများလာရောက်ကြတာကိုတွေ့ရှိခဲ့ရပါတယ်။